ရှင်ဗုဒ္ဓဝုသားသမီးလေးရဲ့အတွက်10ရက်နေ့ဒီနောက်ပိုင်းအတွက်ဒီအဟောလေးတွေပေါ့နော်ဒီ12လပိုင်းအတွက်ပါပညာရေးနဲ့ပတ်သက်ပြီးတဲ့ခါကျတော့ဗုဒ္ဓဝုသားသမီးလေးရလက်ကောင်းနေဖြစ်ရပါလိမ့်မယ်အောင်မြင်မှုတွေရပါလိမ့်မယ်နော်လို့ကိုအောင်မြင်မှုရမလဲဆိုရင်ကိုထွက်ချင်တဲ့ result ကောင်းလေးတွေကိုတည်တည်ငြိမ်ငြိမ်နဲ့ကိုခresult ကောင်းတွေထွက်သွားမှာအရင်စိတ်မပူဘဲနဲ့စိတ်လောစရာမလိုကိုကစင်ပေါ်မှာပဲအဲ့လိုအနေထားမျိုးလေးရှိတယ်အဲ့တော့ဗုဒ္ဓဝုသားသမီးလေးပညာရေးကံနဲ့ပတ်သက်ပြီးကံတွေကောင်းနေတယ်နိုင်ငံရေးခြားနဲ့ပတ်သက်တဲ့အခါတွားရောက်ချင်တဲ့သူတွေနိုင်ကြောင်းတက်ချင်တဲ့သူတွေအဲ့လိုမျိုးကြောင်းတက်ရဖို့အခွင့်အလမ်းကောင်းတွေခွင့်ရေးကောင်းတွေပေါ်ပေါက်လာလိမ့်မယ်လို့ပြောချင်ပါတယ်အိမ်တွင်းရေးပြဿနာပေါ့နော်အိမ်တွင်းရေးမှာကြတော့လို့ပြောမလဲဆိုရင်တခုတော့ရှိရပေါ့နော်အိမ်တော်ဦးစီးရဲ့ဩဇာအာဏာတွေတက်ရောက်နေတယ်အိမ်တော်ဦးစီးရဲ့ဖုံးကန်တွေတိုးတက်နေတဲ့အနေအထားမျိုးလေးတွေရှိတယ်အိမ်ရဲ့မှာနည်းနည်းစိတ်လေးတွေအေးချမ်းလာတာတယောက်နဲ့တယောက်ကိုအကောင်းမြင်စိတ်လေးတွေပေါ်ပေါက်လာတာမေတ္တာစိတ်လေးတွေနဲ့ထားနိုင်လာကြတာမျိုးလေးတွေအဲ့လိုမျိုးလေးတွေတွေ့ရတယ်ဟိုပြောမယ်ဆိုရင်အိမ်တွေအေးချမ်းချမ်းပဲနေကြလာတော့တာပေါ့နော်အိမ်အေးချမ်းချမ်းနေကြလာတယ်ဘလို့ပဲဖြစ်လာမိသားစုတွေအကုန်လုံးအတူတူခက်ခဲတွေကိုအတူတူရင်ဆိုင်ကြမယ်ဆိုတာမျိုးအထူးသဖြင့်အိမ်ရဲ့အိမ်တော်ဦးစီးရဲ့စကားအောင်မြင်နေတာမျိုးအိမ်တော်ဦးစီးရဲ့ဖုံးကန်တွေတိုးတက်နေတာမျိုးအဲ့လိုဟာမျိုးလေးတွေတွေ့ရပါတယ်ငွေကြေးနဲ့ပတ်သက်တဲ့အခါကျတော့ balance ဖြစ်နေတာဝင်ငွေနဲ့ထွက်ငွေနဲ့ညီမျှနေတဲ့သူတွေအနေထားမျိုးလေးတွေဖြစ်တယ်ဝင်လဲဝင်နေထွက်လဲထွက်တယ်နော်ဝင်လဲဝင်နေထွက်လဲထွက်တယ်အဲ့ဒီခါကျတော့ပေါ့နော်တခုတော့ရှိရဲ့ငွေမချင်းကားပါနဲ့ငွေကြေးနဲ့ပတ်သက်ပြီးအာမခံပေးပါနဲ့เนาะအဲ့ဒါလေးကိုအထူးသတိထားစေချင်တယ်ငွေနဲ့ပတ်သက်ရင်တော့ကိုဝင်လာထွက်เสียငွေတွေဝင်လာပေးတာကိုကျေးဇူးတင်ပါလို့တော့ပြောချင်တယ်အရင်စိတ်မလောပါနဲ့စုမိစားမှုမို့ကိုအတွက်ငွေရ flow ကောင်းကောင်းလေးနဲ့စီးစင်းနေတာပါဝင်လာတဲ့ငွေကိုလည်းကျေးဇူးတင်ပါထွက်သွားတဲ့ငွေလေးကိုလည်းကျေးဇူးတင်ပါဒါဆိုငွေရကိုစီဥစားနဲ့ပွားလာပါလိမ့်မယ်လှုပ်ချင်တဲ့အလူတန်းကိစ္စလေးတစ်ခုအောင်မြင်လိမ့်မယ်အလူတန်းလေးတွေလှုပ်ချင်နေတာမျိုးလေးတွေရှိတယ်အောင်မြင်မှုတွေရပါလိမ့်မယ်เนาะအလူတန်းတွေလှုပ်ပြီးပြီဆိုလဲငွေကြေးနဲ့ပတ်သက်ပြီးတော့ပို့ပြီးတော့ငွေဝင်ကောင်းလာတာတွေရောင်းဝယ်တွေကောင်းလာတာမျိုးလေးတွေအဲ့လိုဟာမျိုးလေးရှိပါလိမ့်မယ်เนาะလုပ်ငန်းနဲ့ပတ်သက်တဲ့အခါမှာတော့ပေါ့เนาะလုပ်ငန်းထဲမှာအမျိုးသမီးချင်းမနာလိုတာကြောက်ချတာမျိုးလေးတွေမိမိကိုနေရာဖယ်ရှားကျင်နေတာမျိုးလေးတွေရှိတယ်ကိုယ့်ရဲ့အလုပ်ရှင်ကိုမိမိအကြောင်းမိမိကိုအဲ့လိုပေါ့နော်ဟိုမဟုတ်မမှန်နေပြောဆိုနေတာမျိုးတွေဂုံတိုက်ခံနေရတာမျိုးလေးတွေရှိပေမဲ့ကိုဟာအကူရတဲ့သူကိုဟာစူးစားတဲ့သူကိုဟာတော်တဲ့သူတရားဖြစ်ကြအောင်ကိုသိနေတဲ့အတွက်ကို့အလုပ်မှာသူများကဘလို့ပဲဆွဲချခြင်းဘလို့ပဲတိုက်ခိုက်ပါစေမနာလိုခံရပါစေကိုရဲ့ဖြစ်တည်မှုသည်လုံးဝမရိုင်လဲသွားပါဘူးသူများမနာလိုလေကိုကအောင်မြင်လေပါပဲအဲ့လိုမျိုးကံတရားမျိုးကိုပိုင်ဆိုင်ထားတယ်ဒါပေမဲ့သူများကိုမုံနိုင်ကိုပြန်မမုံလိုက်ပါနဲ့ကိုကမေတ္တာတရားအပြည့်ပဲထားပေးလိုက်ပါသူတို့ရဲ့သူတို့တရားသူတို့စီရင်သွားပါလိမ့်မယ်အိမ်အောင်ရေးမှာဆိုရင်လည်းအေးချမ်းသာရပျော်ရွှင်နေတဲ့အနေအထားမျိုးလေးကိုတွေ့ရတယ်။ငွေကြေးနဲ့ပတ်သက်ပြီးစိတ်ချမ်းသာနေရတာကောင်းကျိုးချမ်းသာမင်္ဂလာဖျားပေါ့နော်။ကောင်းချင်းတွေနဲ့ပြည့်နေတာတယောက်စိတ်တွေကြီးလင်းလေးနဲ့ပေါ့နော်။ငွေလဲပြည့်စုံအကုန်လုံးပေါ့နော်မိသားစုတွေအိမ်တွင်းရေးအိမ်အောင်ရေးမှာတော်တော်အေးချမ်းသာရနေရတဲ့အနေအထားမျိုးလေးတွေကိုတွေ့ရပါတယ်ရှင်နော်။အဲ့တော့အိမ်အောင်ရေးလဲကောင်းပါတယ်မိသားစုတွေခရီးလေးတွေထွက်စရာမျိုးလေးတွေတွေ့ရပါတယ်ရှင်နော်။ခရီးလေးတွေထွက်ရလိမ့်မယ်ပို့ပြီးတော့စင်ပြေအောင်မြင်ခြင်းနဲ့ဆိုရင်ခလေးလေးတို့အချိုချင်းလေးတွေမုံလေးတွေဂျယ်လီလေးတွေအဲ့လိုကုသိုလ်လေးတွေပြုပေးပါခွေးစာလေးတွေကျွေးပေးပါနော်ခွေးစာလေးတွေကျွေးပေးပါပြီးပြီဆိုရင်ဗုဒ္ဓဝုသားသမီးလေးတွေရဲ့လှူပွဲအားကြတော့တစ်သီးတွေလှူပါနော်လိမ္မော်ရီကတ်လှူပေးပါညနေမှာမြတ်စွာဘုရားရှိခိုးတော်မြတ်ကျအေးအလှူဖြစ်လိမ္မော်ရီကတ်လှူပေးပါမနေ့ပိုင်းမှာတစ်သီးအလှူလေးတွေကိုလှူပေးပါပြီးပြီဆိုရင်ဆေးအလူเนาะဆေးဝါးအလူလူပေးပါလက်ကီးရောင်လေးကတော့အဝါရောင်လေးပဲဖြစ်ပါတယ်အားလုံးကျေးဇူးများတင်ပါတယ်ရှင်အင်နာကြိုက်ကြပါစေ